ရက်နာကြနေတဲ့သူတွေရှိလားမင်းညတောက်တာများသွားတယ်ဆိုရင်မနဲ့ချက်သိအောင်ခံရမယ်နော်ဒါတွေတက်တာဖို့ဒါလေးချက်တောက်ပါကိုရီးယားလူမျိုးတွေအမြဲချက်တောက်နေကြမှုပြဟင်းတွေကကျိုးကျေးဇူးတွေကအများကြီးပဲပြပင်ပေါက်ထဲမှာ asparagus ဆိုတဲ့ဓာတ်ပါတယ်သူကခန္ဓာကိုယ်ထဲမှာရှိတဲ့ alcohol ဓာတ်ကို short ချပြီးအဲဒါကြောင့်ကိုရီးယားတွေဆိုလို့ရှိရင်အရက်တောက်ပြီးနောက်နေ့မနက်ဆိုရင်ဒီပြပင်ပေါက်ဟင်းရည်လေးကိုချက်တောက်လေးရှိတယ်ဒါပြင် vitamin B C K နဲ့တန်ဓာတ်ပါဝင်သေးတယ်အဲဒါကြောင့်မို့လို့အသေးနဲ့အစာရင်အတွက်ကိုလည်းသူကကောင်းကျိုးပေးတယ်ပေါ့နော်ပစ္စည်းလေးရတော့ရှေ့မှာသိချလေးပြပေးထားတယ်ပေါ့နော်အဲ့တိုင်းလိုက်ချက်လို့ရပါတယ်ကိုကအဆက်မစားဘူးဆိုလို့ရှိရင်ငရုတ်သီးတွေမထည့်ဘဲနဲ့ချက်လို့လည်းရပါတယ်ဒါပေမဲ့ငရုတ်သီးလေးတွေထည့်တော့မှပူပူဆက်ဆက်လေးနဲ့တောက်လို့ကောင်းတယ်နော်အရသာနေနဲ့ကဘိန်းငံပြာရည်နဲ့ငံပြာရည်ကိုပဲသုံးထားပါတယ်သူကငနီတူလေးပါတော့တခြားရတာလေးသိပြီးတော့မလိုတော့ဘူးပေါ့နော်ပူပူဆက်ဆက်လေးနဲ့ပူပူနွေ့နွေ့လေးတောက်ရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့တော့ဒီညများသွားရဲဆိုလို့ရှိရင်တော့နောက်နေ့မနက်ဒါလေးကိုချက်တောက်လိုက်နော်အရောက်မှတောက်လို့ကောင်းပါတယ်ကျမရဲ့တန်ကတော့အတန်ဝင်နေလို့နည်းလေးသိခံပြီနော်ကဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးပဲတတား